ဒီရပိုင်းအတွင်းမိုးအဆက်မပြတ်ရွာသွန်းမှုတွေကြောင့်ရခိုင်ပြည်နယ်နေရာအနှံ့အပြားမှာကားလမ်းမတွေပျက်စီးလို့သွားလာရအခက်ခဲနေပါတယ်။ဝနခွာညိုသတင်းပေးပို့ထားတာပါရှင်။ပင်လယ်ပင်လယ်မှာမုတ်တုံတွေအကောင်းတာကြောင့်မြန်မာပြည်နယ်မိုးအဆက်မပြတ်ရွာသွန်းနေရာမှာရခိုင်ပြည်နယ်အမ်းမြုံတွေတန်လျွတ်မြုံတွေမှာတောင်ကျရည်တွေတလဟိုကျဆက်မှုတွေကြောင့်ကားလမ်းမတွေပျက်စီးပြီးသွားရလာရခက်ခဲနေပါတယ်။အဓိကကတော့ဒီအမ်းမအီလမ်းပိုင်းမှာလေဖြစ်တယ်နောက်ပြီးတော့ဒီအန်ဆက်တွေဒီတကယ်လမ်းမကြီးမှလည်းဖြစ်တယ်နောက်ပြီးတော့ဒီအမင်းဘူးလမ်းမှလည်းဖြစ်တယ်ဒီလမ်းပိုင်းလမ်းပိုင်းတွေမှာတော့တောင်ကြားရေစီးရနဲ့တောင်ကြားရေစီးရနဲ့ဒီလမ်းပိုင်းတွေပြတ်ထွက်သွားတာတို့တချို့ဥမာကွာတန်ရယ်လမ်းဆိုလို့ရှိရင်ဒီလမ်းပေါ်ရေကျော်တာတို့ပါလို့ရှိအဲ့လိုနေထားရှိပါတယ်လမ်းပိုင်းအဓိကတော့ဒီကျွန်တော်တို့ပြရတာကခနေဦးသတင်းရာဒီအမအီလမ်းပိုင်းဆိုလို့ရှိရင်မှွာကြီးဝအုပ်စုနာကျွန်တော်တို့အဲ့ဒီမှာဗရေကျော်ကြီးပါဆိုလို့ရှိရင်ဒါလမ်းကိုရေကျော်ပြီးတော့တိုက်စားပြီးတော့လမ်းနေပြပါပါတော့ဟုတ်လားရှင်မိုးအဆက်မပြတ်ရွာသွန်းမှုကြောင့်ရခိုင်ပြည်နယ်အန်တောင်ကောင်ကြောက်ဖြူကာလမန်ကြီးပျက်စီးသွားလို့လမ်းမဆက်သွေးပြတ်တောက်ခဲ့ရပါတယ်ဇွန်လ17ရက်နေ့ NMA ကြားလမ်းမဟာရေတိုက်စားမှုတွေကြောင့်ပေ100လောက်ပြတ်ထွက်သွားတယ်လို့အန်အုပ်ချုပ်မှုကပြောပါတယ်အန်နဲ့မအီကြားကမိုင်နယ်မ20မိနစ်ကြောင့်56ကြားအဲ့ဒီမှာကကျွန်တော်တို့ကအမအလန်းကိုရေးတိုက်စားပြီးတော့မနေ့ကတော့10ပေလောက်လမ်းပဲ့တယ်ဗောလမ်းတစ်ချမ်းပဲ့တယ်ဗောကျွန်တော်က8-9-10မိုးတောက်ချောက်ရွာလာ ਉ ဟုတ်ကဲ့ကိုဟုတ်ရွာတော့တောင်ရီဆေးပြီးတော့အဲ့ကားလမ်းကိုကျွန်တော်တို့ရေးတိုက်စားသွားတယ်တိုက်စားသွားပြီးတော့အခုချိန်မှာတော့လမ်းကပေတရာလောက်ပြတ်ထွက်သွားတယ်ဟုတ်ကဲ့ကိုပြတ်ထွက်သွားပြီးတော့အဲ့ဒါကိုပြတ်တာကတော့ကိုရောဗောတော့ပထမတော့ပြတ်တာတော့10ပေ15ပေဗောတစ်ပြေးသေးနဲ့ကျေလာတော့အခုတော့ပေတရာလောက်ဖြစ်သွားပြီဟုတ်ကဲ့အဲ့ဒီမှာကျွန်တော်တို့ကတော့ယာယီတရားဆောက်ဖို့တန်ပေါင်းနေပါလိမ့်တော့ရောက်နေပေါ့ဗျာရည်ဒရာဆောက်တိုင်မောင်ဘာသာရောက်လို့ဒီမှာကျွန်တော်လမ်းထူး16ပဲကျွန်တော်တရားအထူးအဖွဲ့ရဲ့ကျွန်တော်တို့မြို့နယ်ခွဲဦးတယ်ကျွန်တော်တို့အဲ့မှာကွင်းစိမ်းပြီးတော့အဲ့တော့တောင်ရက်နေတယ်လက်ရှိနေထားတော့ဒီလူရောရေရောသွားလို့မရဘူးပြပိတ်နေတယ်ဆွမ်းလစနေနေ့မနေ့ပိုင်းကတန်တွင်းချောင်းရဲ့၄ဘေကန်းဝင်ရောက်လို့အင်တော်စု23စုံနဲ့လူရေ90ကိုနင်းစရာရွှေစင်လို့ဖျားတမန်ယုံမှာအရေးပေါ်နေရာရွှေပြောင်းခဲ့ရပါတယ်ဇွန်လ17ရက်နေ့ကလည်းလေပြင်းတိုက်ခတ်မှုတွေကြောင့်တောင်ကုန်းမြို့တော်ကျေးရွာအုပ်စုမှာဘာသာရေးအဆောင်အဦတွေအပါဝင်စာသင်ကျောင်းဝန်ထမ်းအင်အား30နီးပါးပျက်စီးသွားပါတယ်ရခိုင်ပြည်နယ်စစ်တွေမြို့တဘောဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကအရေးပေါ်ကူညီထောက်ပံ့မှုတွေလှုပ်ဆောင်နေလို့ပြောပါတယ်ကျွန်တော်ဝန်ထမ်းခွန်မျိုးသတင်းပေးပို့ထားတာပါ